မင်္ဂလာပါကျွန်တော်အခုရောက်ရှိနေတဲ့နေရာဆိုရင်ပြည်ဦးလွင်မြို့ရက်ကွက်စက်ကွန်အနီးစကန်ထဲမှာဈေးကုန်းထဲကိုရောက်ရှိနေတာဖြစ်ပါတယ်ဈေးကုန်းထဲမှာအခုကျွန်တော်မြင်နေရတဲ့နေရာအကွက်တီနေရာကတော့ဒါမန်းလေးပြည်လက်မိုင်းလာမယ်ဆိုရင်10မိနစ်ဝန်းကျင်အကွာဝေးအိမ်ကတော့လုံးဝ luxury share ပြုလုပ်ထားတာဖြစ်တယ်တောင်းကွက်လည်းဖြစ်မယ်နောက်ပြီးတော့လမ်းနှစ်ဖက်လည်းတင်မယ်မန်းလေးပြည်လက်မိုင်းယူဒီအခုဒီရှိရလမ်းနဲ့တွားလို့ရသလိုအဓိကကျွန်တော်လာမှာဆိုတော့ဒီဘက်လမ်းနေပြီးတော့လာမှာဖြစ်ပါတယ်ကျွန်တော်တို့အိမ်နဲ့အနေထားလေးကြည့်အောင်အိမ်ရဲ့ခေါ်စင်းလုံးကိုတစ်ခါတည်းပြပြပေးသွားမယ်အိမ်ရဲ့ခေါ်စင်းလုံးကသိန်းစင်းလုံးတစ်ခါတည်းပြပြပေးသွားမယ်အိမ်ရဲ့ခေါ်စင်းလုံးကသိန်း6500ပပညီနိုင်နဲ့ရောင်းချပေးသွားမှာဖြစ်ပါတယ်ခင်ဗျာချမ်းအကျယ်ကတော့ပေ40 60ပေါ်မှာတိဆောက်ထားတယ်အိမ်ကတော့ခုမြင်နေရတဲ့အတိုင်းပဲဝင်ဝင်ချင်းမှာကားပါကင်2စီးစာလောက်ရက်လို့ရတဲ့အနေထားလေးတွေ့ရတာဖြစ်ပါတယ်ကဲချမ်းဘယ်ဘက်မှာဆိုရင်ဒါ let's keep in လေးဒီမှာနည်းနည်းဆင်ထားတယ်လူမနီယာကြတော့နည်းနည်းလေးတော့တက်ရှင်းမှုတွေအားနေနေတယ်ဒါအပေါ်ထက်ရဲ့အနေထားလေးဖြစ်တယ်ဒါကတော့အပေါ်ထက်ရဲ့အနေထားလေးဖြစ်ပါတယ်ပတ်ဝန်းကျင် view အရင်လာရနော်ဟိုမှာ mountain view တွေတွေ့ရမယ်တဲဝင်ချင်းမှာတွေ့ရမှာတော့ဒါကျုံလာတယ်ဖျားကန်းနဲ့ဖျားကျောင်းဆောင်လုံးဝတက်ပယ်လာတယ်ပြုလုပ်ထားတာ lighting လေးပြုလုပ်ပေးထားတာဖြစ်ပါတယ်လုံးဝနေဖို့ပြုလုပ်ထားတာဆိုတော့quality ကတော့အထူးပြောနေစရာမလိုဘူးဒီမှာမြင်ရတဲ့အတိုင်းပဲဒီ furniture တွေ green တွေဒီမှာ video တွေအကုန်ထားခဲ့ပြီးမှဖြစ်ခဲ့တယ်။နောက်တွေ့ရတဲ့ master plan အခန်းကျယ်ဖြစ်ပါတယ်။မှန်နေဆိုရင် smart LED တွေသုံးပေးထားတယ်နော်။ကြည့်ပါ။အခန်းကျယ်နှစ်ခုရဲ့ဘေးမှာဆိုရင်ဒါ dining room နဲ့ kitchen room area တည်တဲ့အပေါ် lighting အားလေးလည်းလှတယ်ဗျ။ကြွေပြားတွေပတ်လည်းကာထားတယ်အောက်မှာဆိုလည်းကြွေပြားတွေအပေါ် cabinet အောက် cabinet ဘေးစင်ဒီမှာထမင်းဟင်းချက်လို့ရမယ့်နေရာလေးတွေပါတယ်ဘေးတစ်ဖက်တစ်ချက်မှာဆိုရင်လည်းဒီမှာနောက်ဖေးကိုထွက်လို့ရတယ်လူဝင်လူထွက်ပေါက်လေးလုံခြုံရေးအတွက်ဒီမှာတန်ပန်းဗီဓာသွားစုကြိုးတွေတက်ဆင်ထားတယ်ဒါဆိုရင်လည်းတက်ရတာလုံးဝ smooth ဖြစ်တယ်အပေါ်ထက်မှာဆိုရင်ဒီမှာလုံးဝကျွန်တော်တို့စကားကြီးဇလန်တိုင်းထဲမှာမြင်ရတဲ့လုံးဝဒါဆိုရင်ဖနက်တွေထားမလားအဝတ်တွေချိတ်မလားဒီမှာနာရီတွေ showcase တွေထည့်မလားအကုန်လုံးလုပ်လို့ရရနော်ဒီမှာလုံးဝကျွန်တော် F4 ကားတဲ့မင်းသားကြီးဒီမြန်မာပြည်ကဒိတ်ကျဲတထေးကြီးတွေရဲ့အစင်တန်စာမျိုးပုံစံမျိုးဖန်တီးထားတာဖြစ်တယ်ဒီမှာကြည့်ပါလုံးဝနေရပစ္စည်းထားကြတော့ဖန်တိုင်းဆိုလည်းဖနက်ဆင်ထားလို့ရဒီမှာဆိုရင်စတိုကန်အဖြစ်အသုံးချလို့ရတဲ့နေရာလေးဖြစ်တယ်ဒီစတိုကန်နဲ့လမ်းကြည့်မှဆိုအရှိ veranda ကိုလည်းလမ်းမြင်နေရတယ်ဗျ view ကတော်တော်လေးမိုက်တယ်ဒီ fully furnished ဖြစ်တဲ့အတွက်ဒီ green တွေဒီပစ္စည်းတွေဒါတွေအကုန်ထားပေးခဲ့မှာဖြစ်ပါတယ်ဒီမှာအိမ်ဆိုရင်လည်းဒီအပေါ်ထက်မှာဆိုတော့ smart LED မှန်နေအသုံးပြုပေးထားတယ်ရှောက်တော့နှိပ်ကြည့်နေရပဲဘာမှတော့သိချာမသိဒီမှာလုံးဝ lighting အားကောင်းကောင်းနဲ့လုံးဝ modernized design လေးဖြစ်စေအပေါ်တက်ကတော့အရန်မိုက်နေပဲလုံးဝ master bedroom အခန်းအောင်မှာလုံးဝသိချာလေးပြုလုပ်ပေးထားတယ်ဒီခန်းကမီးကနားဖွင့်လည်းမသိကျွန်တော်ဖွင့်မပြတော့ဘူးဘိုးတိုင်းဆိုရင်လည်းလုံးဝ share သုံးပေးထားတယ်ဒီမှာရေချိုးတဲ့ဘတ်သက်ရေချိုးကန်အစလုံးဝ share နော်ပြုလုပ်ပေးထားတယ်ပါဝင်တယ် cooling fan တခုပါမယ် shower တွေပါမယ်အဝတ်ချိတ်တဲ့စင်တွေပါမယ်လုံးဝတခါတည်းအသင့်နေထိုင်လို့ရတယ်အခုခေတ်အနေထားနဲ့ဆိုရင်အရန်တန်နေပြီဒီအိမ်ပိုင်ရှင်ကဒါနေဖို့အတွက်ပြုလုပ်ပေးထားတာမို့တေချာလေးရည်ရွယ်ပြီးစောက်ထားတာမလို့လုံးဝစိတ်တိုင်းကြကိုဒါ quality မကပ်ဘဲနဲ့စောက်ထားတာမို့လုံးဝ share ဖြစ်တယ်ဒီမှာ aircon အစပါမယ်နော် aircon ပါတဲ့အိမ်ကတော့ကျွန်တော်တို့အယောင်းတန်းထဲမှာရှားတယ်ကဲဒီအိမ်လေးရဲ့ခေါ်စင်းတော့က3500ပါညီနိုင်တဲ့ရောင်းချပေးမှဖြစ်တယ်စိတ်ဝင်စားတဲ့မိတ်ဆွေများကကျွန်တော်ရဲ့ဖုန်းဟိုည9 4 4 4 4 1 4 8ကိုဆက်သွယ်ပေးပါအားလုံးကျေးဇူးပါ